တင်မောပြက်ကြီးကြောင့်တရုတ်ပြည်ရှိရန်နေကျောင်းတန်နာကျောက်တန်းဤခရီးစနစ်ပြတ်သုံးလာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရန်နေကျောင်းကျောက်တန်းခေဟာစနစ်စစ်တမ်းလေးလာချက်နဲ့ပတ်သက်ပြီးပထမဆုံးမှတ်တမ်းတစ်ခုကိုတောင်တရုတ်ပင်လယ်ဆိုင်ရာ CMG မီဒီယာကတနင်္လာနေ့မှာထုတ်လွှင့်ခဲ့ပါတယ်2024ဧပြီမှာတရုတ်သိပ္ပံပညာရှင်များဖွဲ့စည်းထားတဲ့အနဝကေဟာစစ်တမ်းအဖွဲ့ကတရုတ်ပြည်နန်ရှာကျွန်းများရှိရန်နေကျောင်းကျောက်တန်းကိုနှစ်လကြာစစ်ဆေးလေ့လာခဲ့ကြပါတယ်။ထိုအခါမှာတရားမဝင်တောင်းတင်နေတဲ့စစ်သည်မော့ပြက်ကြီးကြောင့်တနာကျောက်တန်းထိခိုက်ရတယ်လို့တနင်္လာနေ့ကထုတ်ပြန်ခဲ့ပါတယ်။တရားမဝင်တောင်းတင်နေတဲ့တင်မောနဲ့လူသားတွေရဲ့လုံရက်တွေကြောင့်ရန်နေကျောင်းရှိကျောက်တန်းကေဟာစနစ်ထိခိုက်ပျက်စီးရတယ်လို့ဖော်ပြထားပါတယ်။ထိုမှတ်တမ်းထဲမှာတောင်းတင်နေတဲ့ဖလက်ဝိုင်းစစ်သည်မော်ပုံရိပ်ကိုပြက်သားစွာဖော်ပြထားပြီးတနာကျောက်တန်းကြီးပျက်စီးလာရတဲ့အဓိကအကြောင်းရင်းများကိုစမ်းစစ်ထားပါတယ်။ပင်လယ်ထဲမှာတပ်တူပစ္စည်းတွေ၊စီတွေ၊ဖော့စဖိတ်တွေကအရင်ကထက်တိတိတသားများလာပြီးကျောက်တန်းတဝိုက်ကျော်ရွတ်မဲ့တံတားဝါများအရေးအတွက်မညီမမျှဖြစ်လာပါတယ်။ရန်နေကျောင်းကျောက်တန်းဟာတရုတ်ပြည်နန်ရှာကျွန်းတောင်ရဲ့ဆက်ရပိုင်းဖြစ်ပြီးမြောက်အရက်ကနေတောင်ဘက်အထိ18ကီလိုမီတာရှည်လျားပြီးအရှေ့ကနေအနောက်အထိ5ကီလိုမီတာခွဲကျယ်ပြန့်ပါတယ်။1996ခုနှစ်မှာဖလက်ဝိုင်းစစ်သည်မော်တစင်းတောင်းတင်ခဲ့ပြီးရန်နေကျောင်းရဲ့ဂေးဟာစနစ်ကိုကျကျပြက်ပြက်ထိခိုက်စေခဲ့ပါတယ်။2017မှ2024အချက်လက်များအရတင်မောနာတဝိုက်400မီတာဝန်းကျင်အတွင်းကျောက်တန်းဧရိယာက89.3%ခိုင်နှုန်းလျော့နေသွားပါတယ်။ခေဟစနစ်ထိခိုက်ရတာဟာများသောအားဖြင့်ရာသီဥတုပြောင်းလဲခြင်း၊တိုင်ဖုန်းမုန်တိုင်း၊လူသားလုံရက်များကြောင့်ဖြစ်ပါတယ်။1996နောက်ပိုင်းရန်နေကျောင်းမှာမုန်တိုင်းတွေပျက်စီးရာပျက်စီးကျောင်းတွေမရှိခဲ့တာကြောင့်တင်မောပြက်ကြီးကိုပဲအာရုံစိုက်လာခဲ့ကြပါတယ်။တရုတ်တွေရောက်လာတာကိုဖလက်ဖိုင်ဘက်ကဝင်းရောက်နှောက်ယှက်လာကြတယ်လို့ရန်နေကျောင်းစစ်ဆေးရေးအဖွဲ့မှသိပ္ပံပညာရှင်ချုပ်ရှုံရှောင်းဖေးကပြောပါတယ်။တင်းမော့ပြက်ပြီးပြန်ကျဲထွက်လာတဲ့အပိုင်းတွေကြောင့်ရေလိုင်းတွေကိုပါတက်ရောက်လာပြီးကြောက်တန်းပြန်လဲဖွံ့ဖြိုးဖို့ကိုအဟန့်အတားဖြစ်စေပါတယ်။သိပ္ပံနည်းရာဆိုရင်တပ်တူဓာတ်တွေကပင်လယ်အစခွင်းဆက်ကိုဖျက်ဆီးပြီးတဏ္ဍာကြောက်တန်းရဲ့ဇီဝဖြစ်စဉ်များပြက်ရွေးစေပါတယ်။စီရီနဲ့ organic phosphate တွေကကြောက်တန်းကြီးရဲ့ဆဲတိဆောက်ပုံတွေကိုအကြီးကျယ်ထိခိုက်ကာဂေယစနစ်တစ်ခုလုံးရဲ့ပုံစံကိုထိခိုက်စေပါတယ်။တင်မောအန်ဒီမှာငါးဖန်ကုံအပြတ်တွေပြန်ကျဲနေပြီးပင်လယ်နေတရဝါများပြောင်းဆုံးလာရကဇီဝစနစ်တရဝါများမညီမမျှဖြစ်လာရတယ်လို့ပြောသွားပါတယ်။ဓာတ်တွေအလုံးဟာတင်မောပြက်ကြီးနဲ့ဆက်ဆက်နေပြီးထိုနေရာမှာဖလက်ဖိုင်တွေငါးဖန်ဓာတ်တွေကလည်းပါဝင်နေပါတယ်။အလုံးလှပခန်းနာတဲ့ရန်ဒီကျောင်းကျောက်တန်းကြီးကိုကဲတင်ဖို့ကတင်မောပြက်ကြီးကိုဖယ်ရှားဖို့ပဲရှိတယ်လို့ဆိုပါတယ်လို့သိရပါတယ်ရှင်။